ကျွန်တော်ရဲ့ YouTube channel ကိုအားပေးနေတဲ့ညီကိုမောင်နှမတွေအားလုံးပေါ့နော်အခုဒီတစ်စောင်းနိုင်မုန်းကာလမှာကျွန်တော်ကတော့တောင်ကြီးသားတယောက်အနေနဲ့ကျွန်တော်ကလွမ်းလို့ပေါ့နော်ကျွန်တော်မြို့ရွာကိုလွမ်းလို့ကျွန်တော်ကမိဘုံပြန်ပြိုင်ပွဲတွေကိုကျွန်တော်ကပြန် TikTok ကနေပြန်ပြီးတော့ကူးပြီးကျွန်တော်ပြန် YouTube မှာတင်ပြပေးတာပေါ့နော်အဲ့ဒီအတွက်ကျွန်တော်ထဲမှာ subscribe လုပ်ထားတဲ့တောင်ကြီးသားတောင်ကြီးသူအားလုံးပေါ့နော်ဒါမှမဟုတ်ဒီမိဘုံပြန်ကိုဝါဒနာပါတဲ့တောင်ကြီးသားမဟုတ်တဲ့သူတွေအားလုံးလဲကျွန်တော်ရဲ့ဒီ YouTube channel လေးကိုအားပေးလို့ရပါတယ်နော်ကြည့်ရှုအားပေးလို့ရတယ်ကျွန်တော်ကပြန်လဲတင်ပြခြင်းဖြစ်ပါတယ်ကျွန်တော်လဲဘယ်လိုခေါ်မလဲကျွန်တော်ရဲ့ဒီတောင်ကြီးမျိုးကမိဘုံပြန်ပြိုင်ပွဲကိုကျွန်တော်မကြည့်ဖြစ်တာတော်ကြာပြီပေါ့နော်ပြောမှဆို15နှစ်လောက်ရှိပြီကျွန်တော်တို့ဟိုးငယ်လေးတုန်းကကြည့်ဖြစ်ခဲ့တယ်အဲ့ဒီအတွက်ကျွန်တော်ဒီ YouTube channel လေးမှာကျွန်တော်တင်ရခြင်းဖြစ်ပါတယ်နော်ကျွန်တော်ရဲ့ဒီတင်တဲ့ YouTube channel လေးမှာကြည့်ရှုအားပေးလို့ရပါတယ်နော်ကျွန်တော်ဒီမိဘုံပြန်ပြိုင်ပွဲဗီဒီယိုအရှိပေါ့နော်အစအဆုံးဗီဒီယိုလေးနဲ့ကျွန်တော်တင်ထားပေးတယ်ဗီဒီယိုမှာလည်းတွားရောက်ကြည့်ရှုလို့ရတယ်နောက်ဒီ short အတူလေးပေါ့နော်10မိနစ်စာ2မိနစ်စာလေးလည်းကျွန်တော်တင်ထားပေးတာပေါ့နော်အဲ့ဒီမှာတွားရောက်ကြည့်ရှုလို့ရပါတယ်နော်ကျွန်တော်ကတော့နိုင်ငံခြားအဝေးတနေရာကိုရောက်နေတဲ့အတွက်ကျွန်တော်ပြန်လဲကူးယူတင်ပြပေးခြင်းဖြစ်ပါတယ်နော်အားပေးတဲ့သူတယောက်ချင်းစီတိုင်းကိုလည်းအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်နော်ကျွန်တော်ကတော့တောင်ကြီးမြို့မရက်ကွက်ထဲမှာနေပါတယ်နော်တကယ်လို့တောင်ကြီးဒီထဲမှာတောင်ကြီးဘယ်နားမှနေလဲဖြေခဲ့လို့ရပါတယ်နော်